ချမ်းမင်းရရှင်ပွဲတော်မှာအကယ်ဒမီအင်နာကျော်စင်ဟာတရုတ်ဆောင်ထူးချင်စုချင်းမြန်ခံခဲ့ရပါတယ်။နိုင်ငံတကာရရှင်ပွဲတော် Odenwald International Film Festival ပွဲမှာပြသဖို့ရွေးချယ်ခံခဲ့ရတဲ့ What Heaven to the Wolf ဇာတ်ကားနဲ့အကယ်ဒမီအင်နာကျော်စင်ဟာ Best Performance ဆုကိုရရှိခဲ့တယ်လို့ချမ်းမင်းရရှင်ပွဲတော်ကနေကြေညာခဲ့ပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးပြပြပေးသွားအောင်မှာဖြစ်လို့ Serial Channel လေးကို Subscribe လုပ်ပေးထားပါအောင်ရှင်။What happened to the Yushin Saga ကိုဒါရိုက်တာနာဂျီကရိုက်ကူးပြီးလွန်မိုးအောင်မြတ်မြတ်အင်နာကျော်စင်ပိုင်ဖြူသူတို့ကတယုံဆောင်ထားတာပဲဖြစ်ပါတယ်။ဒီစုကိုရွေးချယ်ချင်မြင်ရတာဟာ Academy ဆုရှင်အင်နာကျော်စင်ရဲ့ယူရှင်လှပမှုပင်ကိုစိတ်ထားနဲ့တန်ဖိုးဖြတ်မရတဲ့ယူရှင်လောကအတွက်သူမရဲ့ပါရမီကိုအတိအမှတ်ပြုတဲ့အနေနဲ့ချင်မြင်ခဲ့တာဖြစ်တယ်လို့ What happened to the Wolf ရဲ့တရားဝင် Facebook စာမျက်နှာကနေဖော်ပြထားပါတယ်။ဒီဇာတ်ကားဟာကွဲပြားခြားတဲ့အမျိုးသမီးနှစ်ဦးအကြောင်းကိုစိတ်ဝင်စားဖွယ်ရာတင်ဆက်ရိုက်ကူးထားတဲ့ရုပ်ရှင်အမျိုးအစားပဲဖြစ်ပါတယ်။ဒီဇာတ်ကားအကြောင်းကို Hollywood Reporter ဆိုတဲ့ website မှာဖော်ပြထားတာကိုလည်းတွေ့ရှိရပြီးကြီးစုသူပေါင်းတသန်းကျော်ထိရှိနေတယ်လို့လည်းရှင်းတာထားပါတယ်။လူမှုကွန်ရက်စာမျက်နှာပေါ်မှာလည်းအဆိုပါဇာတ်ကားနဲ့ပတ်သက်ပြီးလူပြောများနေကြတဲ့အပြင်အင်နာကျော်စင်ရဲ့ပိုင်နိုင်တဲ့တရုတ်ဆောင်မှုကိုချီးကျူးမှုတွေလည်းအများအပြားရှိနေပါတယ်။ Academy တရုတ်ဆောင်အင်နာကျော်စင်ကို1989ခုနှစ်ဧပြီလ24ရက်မှာအဖဦးကျော်စင်အမိတော်မြတ်သူရာတို့မှမွေးဖွားခဲ့ပြီးမွေးချင်းသုံးယောက်အနေနဲ့အငယ်ဆုံးသမီးဖြစ်လို့အိမ်ကချက်စနိုးနဲ့ဦးဝဲလို့ခေါ်တာပဲဖြစ်ပါတယ်။အဝေးတင်ကြောင်းတဲ့ရင်အမှုပညာလောကရဲ့ကိုရောက်လာပြီးပညာရင်ချင်းမှာ chemistry နဲ့ဖွဲ့ရသူတဦးလည်းဖြစ်ပါတယ်။ပထမဦးဆုံးရိုက်ကူးခဲ့တဲ့ TV ဇာလံတွေကတော့ချက်သော editor ပဲဖြစ်ပါတယ်။Academy အင်နာကျော်စင်ဟာရဲဘော၃ကြိမ်ဝင်ပူစေရရဲ့အမည်ဖြစ်ပြီးစာပေလောကမှာလူတီများရဲ့တကုံတာယာရဲ့ဒုမလည်းဖြစ်ပါတယ်။အနုပညာဘက်မှာလည်းဦးလေးဖြစ်သူဟာ Academy ဆုရှင်ကောလိပ်ကျင်းနေဝင်ဖြစ်ပြီးရာစာနေဝင်၊ဟေမာနေဝင်ပိုင်စင်ရဲ့ထွတ်ထွန်းနေမောင်နှမဝင်ခွဲတော်ဆက်ပါတယ်။တရုတ်ဆောင်အင်နာကျော်စင်ဟာ2004ခုနှစ်မှာမျက်နှာများတဲ့ကောင်းကင်2011ခုနှစ်မှာရမတ်ထဲရတာစရရုပ်ရှင်ဇာတ်ကားတွေနဲ့အကယ်ဒမီဆုကိုရရှိခဲ့တာပါ2011ခုနှစ်မှာပဲတရုတ်ဆောင်အကယ်ဒမီပြတီဦးနဲ့အင်တာဗျူးခဲ့ပြီးပြည်သူ့ထံနဲ့ပြည်ဒီရဆိုတဲ့သာသမီနှစ်ယောက်ကိုမွေးဖွားခဲ့ပါတယ်အင်နာကျော်စင်ဟာသူ့ထံရုပ်ရှင်ထုတ်လုပ်ရေးရဲ့ဥက္ကဋ္ဌဖြစ်သလိုပြည်တီဦးဖောင်ဒေးရှင်းမှာလည်းဒူဥက္ကဋ္ဌတာဝန်ကိုယူထားသူတဦးပဲဖြစ်ပါတယ်တော်ပါဆုချင်းမြင်ပွဲမှာ What happened to the wolf ရုပ်ရှင်ဇာတ်ကားနဲ့အထူးသရုပ်ဆောင်နှစ်ဦးဖြစ်တဲ့သရုပ်ဆောင်အင်ဒရာကျော်စင်နဲ့ပိုင်ဖြိုသူတို့ကစကားတင်ရွေးချယ်ခံထားခဲ့ရတာပဲဖြစ်ပါတယ်။တယောက်ကမထီတရီတယောက်ကရှေးဆန်ဆန်နဲ့ချင်းကကြရာမှာပါနတ်မှုရုပ်ရှင်မှုအနုပညာဆန်ပြီးွားမှုတို့နဲ့သရုပ်ဆောင်ထားပြီးအခြားသူတွေကိုပါသူတို့ရဲ့လွတ်လပ်မှုအရာတာကိုခံစားပေးဆွဲနိုင်ခဲ့ပါတယ်။ကျမတို့ဟာဒီတရုတ်ဆောင်ရဲ့ရုပ်ရှင်လာပါမှုပင်ကိုစိတ်ထားတန်ဖိုးဖြတ်မရတဲ့ရုပ်ရှင်လောကအတွက်သူမရဲ့ပါရမီကိုအတိအမှတ်ပြုတဲ့အနေနဲ့2021 Sima Gesell Award for Outstanding Performing ကိုနာဂျီရဲ့ What Happened to the Wolf ရုပ်ရှင်မှာအင်နာကျော်စင်အားချီးမြှင့်လိုက်ပါတယ်လို့တာဝန်ရှိသူကပြောဆိုခဲ့ပါတယ်တရုတ်ဆောင်ဆိုတာတံပြန်တရုတ်ဆောင်ကျင်းမှာပဲဒါကြောင့်ဒီပိတ်ကားဘောက၂ရောက်ရဲ့ performance ကိုခွဲခြားဖို့မဖြစ်နိုင်တော့တဲ့အထိပါပဲဒီအထက်တရုတ်ဆောင်၂ရောက်ဟာကျမတို့ကြည့်ရှုသူပရိသတ်ကိုရှုပ်ထွေးဆန်းပြလာတဲ့ဘဝရဲ့ဖြစ်တည်ခြင်းစီကိုခရီးတစ်ခုအဖြစ်ခေါ်ဆောင်သွားနိုင်တယ်ဟုလည်းပြောပါတယ်အကယ်ဒမီတရုတ်ဆောင်ပြည်တည်ဦးနဲ့အင်နာကျော်စင်ဟာဧပြီလ9ရက်နေ့ကနေအိမ်မှာဖမ်းဆီးခံခဲ့ရပြီးပုံမှန်905ကားနဲ့အမှုဖွင့်ထားကအင်းစိန်ထောင်မှာပို့ဆောင်ထားတာတော့ဒီနေ့အချိန်ထိပဲဖြစ်ပါတယ်